င်္ဂလာပါကျွန်တော်ရဲ့ခရီးယာစာအုပ်လေးအကြောင်းနည်းငယ်မိတ်ဆက်ပေးခြင်းပါတယ်စာအုပ်လေးနာမည်ကကျွန်တော်ရဲ့အဝေးကြီးမှန်မြောင်းသို့မဟုတ်21ရာစုအဆက်ကိုလွင့်စင်ကြလာတဲ့တီဟာသူဒီစာအုပ်လေးကိုတင်းအေပပ်လစ်ရှင်းဟောက်ကထုတ်ပေးထားတာဖြစ်ပါတယ်2020ပြည့်နှစ်ဖေဖော်ဝါရီလကပါကဗျာအပုပ်ရေ50ပါပါတယ်အဲ့ဒီကဗျာပုတ်ရည်တွေကမှကျွန်တော်၄-၅ဘုတ်လောက်ကိုရွတ်ပါမယ်ကဗျာနာမည်ကအချစ်မင်းဆွဲမိတာအမီးဆိုငါကင်ထားတာခေါင်းမယ်အချစ်ဆိုတာမွေလို့သိလိုက်တော့တို့မလွတ်ရဲရတော့ဘူးမဟုတ်လားပရင်းပေါက်လေးကိုအပြက်ရောင်တုတ်ပြီးလိုက်ကာလေးကိုပွမ်းရောင်ယူမယ်အိယာကင်းလေးကအဖြူတယ်နေမင်းကြီးရေမြန်မြန်လစ်ပါတော့လာမင်းရေမြန်မြန်ချစ်ပါတော့နောက်တစ်ပုတ်ကျွန်တော်ရွေးချယ်ထားတဲ့ကဗျာကခီးထွက်ကြမယ်တဲ့ကျွန်တော်တို့မိုးကြက်နေတဲ့ကာလတွေမှာလူတွေခီးထွက်ဖို့အတွက်တိုက်တွန်းထားတဲ့ကဗျာလေးပါခီးထွက်ကြမယ်တိုက်ခန်းတွေကထွက်ခဲ့မြို့တွေကထွက်ခဲ့နေစဉ်ဘဝတွေကထွက်ခဲ့ဘေဘဘောကအစိမ့်တွေထဲလေခွင်းစိမ့်စိမ့်တွေကပို့အဟာရဖြစ်တာပေါ့တိုက်စွန်းမှာနားနေတဲ့ငှက်ကလေးတွေထက်တစ်ကိုင်းပေါ်ကဂျိုးငှက်ကလေးကပို့ငိမ့်ညံ့တာပေါ့နိုင်ရည်ပိတ်နေတဲ့မြင်ကွင်းထက်မိုးကုတ်ဆက်ပိုင်းကပို့လန်းတာပေါ့ဓာတ်စီငွေလူငွေတွေထက်တောရိပ်တောင်ရိပ်ကပို့အေးမြတာပေါ့ပိုက်လုံးတွေကရေထက်စမ်းရည်လေးကပို့လွတ်လပ်တာပေါ့လျှက်စစ်ထဲကဂီတာထက်ပင်လေဂီတာကပို့လှတာပေါ့မင်းဖုံးလေးကိုပိတ်စိတ်ကိုအစ်တလဲဖို့လာတငယ်ချင်းရင်မော်တဲ့တို့တွေခီးထွက်ကြမယ်လိုအပ်တဲ့ဓာတ်တွေအပြည့်ဖြစ်ဖို့ငါတို့ခီးထွက်ကြမယ်ဒီကဗျာလေးကတော့ဒီကဗျာစာအုပ်ရဲ့ title လေးပါကျွန်တော်ရဲ့အဝေးကြီးမှန်မြောင်းသို့မဟုတ်21ရာစုအဆက်ကိုလွင့်စင်ကြလာတဲ့တီဟာသူမှန်စာရှထားတဲ့မင်းစိတ်ကလေးမှာဒဏ်ရာရနေတယ်ဆိုတာလဲသိတယ်တီဟာသူမင်းဟာ21ရာစုအဆက်ကိုလွင့်စင်ကြလာတဲ့ကြောက်ရိုင်းတော့တောင်တက်သမားအတွက်တော့ကြောက်တောင်ကဒဏ်ရာဟာသူ့အတွက်ရှိကားပဲရွှေဆိုရင်ဒဏ်ရာကအယောင်ပိုလက်တယ်သားရဲ့ကဗျာဆရာအတွက်တော့ဒဏ်ရာဟာကဗျာပေါ့ကွာမင်းဟာမပွင့်သေးတဲ့ပန်းတစ်ဖူးပေါက်ဆင်မထွက်သေးတဲ့ထီလက်မှတ်ပညာရေးလမ်းမှာမင်းခြေစုံရက်နေတာဒါအတွက်လေအရှင်ယူနေတာလားတွေ့ဝေးနေတာလားလမ်းရှာနေတာလားခုံမလို့လားခုံလိုက်တရားသူခုံလိုက်ဖြည်းဖြည်းခုံလိုက်ကြွယုံလေးခုံလိုက်အရှင်နဲ့ခုံလိုက်အာရပါရခုံလိုက်တအားခုံလိုက်ကွာမင်းဟာအနာဂတ်ကိုတူဆွနိုင်တဲ့စုတစ်ချောင်းဖေဖေးအတွက်တော့ဝေးကြီးမှန်ပြောင်းပေါ့မင်းဟာကြောင်တကောင်အပြင်းရောဆန့်တယ်လို့ခစ်ကိုဆွဲဆန့်နေတာလားမင်းဟာဘာတန်ရွက်ကြွေတယ်လို့စိတ်လှုပ်ရှားပွဲကြပြတပုတ်လားဖေဖေငငယ်ကဖေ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 ကပြောဘူးတယ်လူလေးတို့ခစ်ကြရင်ပိုကောင်းလာမှာတဲ့ခုတော့ဖေဖေကဖေဖေအရွယ်ရောက်လာနေဟာတနွေထက်တနွေပိုးပူလာတယ်ကတ်တရလမ်းပူပူပေါ်အစာကောက်နေတဲ့ခိုးလေးတွေမြင်တော့မင်းအတွက်ငါရတမအေးဘူးပေါ့ငါကမင်းကိုကျဲတစင်းလို့ဝင်းပစေခြင်းနဲ့မင်းကလေငယ်တစင်းလို့ရွက်လွင်ခြင်းနေတယ်မင်းအတွက်တရားငါအတွက်အမှားဒါဟာလူကြီးနဲ့လူငယ်ကြားခေတ္တိုင်းရှားပါမယ်တလားအလင်းနဲ့အမှောင်ကိုမင်းဘယ်လိုတတ်ဆင်မှာလဲခစ်သေးမင်းကိုမင်းဘယ်လိုတင်သွင်းမှာလဲဒီကဘာမှာအသက်ရှင်သန်မှုအတွက်အချိန်ကိုရောင်းစားနေရတယ်နှုပြိုမှုနဲ့လဲလဲနေရတယ်ရေသန့်တွေဝဲတောက်ရတယ်လေသန့်တွေဝဲရှူရတယ်ပညာတွေဝဲသင်ရတယ်လူသန့်တွေဝဲပောင်းရတယ်အသက်တွေဝဲရှင်ရတယ်သမိုင်းမတည်မီခေတ်ကလူတွေဟာဂူတွေကိုဝတ်ဆင်ကြတယ်အသားမှာစားမပါဘူးမီးမပါဘူးကြောက်ခေတ်ကျေခိ၊ပန်ခိ၊သမိုင်းဥဘုံပြစနစ်စိုက်ပြိုးမယ်၊မွေးမြူမယ်၊
လူလူချင်းကြုံပြုတဲ့ခေပြီးတော့တက်ဦးဆံပိုင်ဘရင်စနစ်အင်အားသီးသာကိုကိုွယ်ရနတ်ဖရာနိုင်ရစားတဲ့ခေပြီးတော့ခရထားဟာတဘူတာပြီးတဘူတာအော်ဝေါ်ဆွဲပြီးဝင်လာပြီးတော့အနုမျိုးတွေနျူကလီယားတွေကိုထာပနာထားတဲ့ဒီမိုကရေစီခေပြီးတော့ပညာခေ IT ခေနီးပညာလွန်ခေပြီးတော့ကဘာဦးကအတိုင်းငွေခေဟာအားလုံးနဲ့ရင်မောင်တန်းခဲ့တယ်။ဘာပဲဖြစ်ဖြစ်သားတို့ခေမှာငားလို့လဲကူးရရမယ်။ငှက်လို့လဲပြန်တတ်ရမယ်။ဇာရိတ်ဓာဟာစတုဒ္ဒလိုက်မယ်။ဆူနာမီပဲ။နာခေပဲ။နေ့စဉ်အာဟာရနဲ့အသက်ရှင်တယ်လို့မင်းလဲဇာရိတ်ဓာနဲ့နေ့စဉ်အသက်ရှင်မှာ။ဇာရိတ်ဓာဆင်းရဲရင်အရှင်လက်လက်သေးတဲ့ခေ။ဇာရိတ်ဓာဟာမင်းရဲ့သွေးသားဖြစ်ပါစေ။မင်းအသွေးသားတွေသာဝရကြည်လင်းနေပါစေအကုသို့တရားကိုတော့မြင်းပစ္စတ်ထဲပဲ့ကြလာတဲ့အနွေရဲ့အနာဘက်လိုအော့အံပြစ်လိုက်ပါဒါဆိုခစ်ဟာစီဦးထောပတ်အပြင်းနဲ့မင်းစီဥခိုက်လာလိမ့်မယ်ဒီတော့ဒီကဘာဟာမင်းအတွက်ဒီကဘာဟာမင်းရှက်အင်းကြီးရင်ဘက်ကကြဲသေးလေးတစ်လုံးမြပေါ့မင်းအရေးတွေမြေပြင်ပေါ်လူလူနေပြီဆိုရင်မင်းဟာအလံတစ်ခုလိုလွင့်နေပြီပေါ့တိဟသူရေသံလန်းကလေးအချစ်ဆိုတာပြန်လန်းမရှိတဲ့စစ်ပွဲပဲအချစ်ဆိုတာခြေဆက်လက်ဆက်အသက်ပါပြန်ဆက်တဲ့ဆေးပဲအချစ်ဆိုတာတကောင်မီးတကောင်မျိုးတဲ့မွေးနှစ်ကောင်ပဲအချစ်ကိုဒီလိုတယောက်တစ်ချောင်းရေးကြတယ်တွန့်ကျင်းနေတဲ့အိယာကင်းလေးကိုကြည့်ပြီးဒုနှစ်ယောက်ရေကြတယ်ပြီးတော့ဘာရေတာလဲလို့ဗျိုင်းသူပြောမိကြမင်းကပန်းကလေးနဲ့တူတယ်ဆိုတော့ရှင်ကအလေးပြကလေးနဲ့တူတယ်တဲ့ဒုနှစ်ယောက်ဗျိုင်းသူရေမိကြပြန်ဆက်ကူပန်းယုံလေးတိရွဲ့ကြွေတိုင်းလေရင်မခုန်တတ်တော့သမှုရိယတနာကိုလူဘဝအရာသာလို့လဲမထင်တော့ရေစီးလေးနှေးလာပြီရေချောင်းလေးပြောင်းလာပြီငါးစပင်ဖြူလေးမင်းနှုတ်လို့မနိုင်တော့မင်းကိုလည်းဝိမချခိုင်းတော့ပါဘူးရိုးရှင်းသောဆောင်ဘုတ်ဟာကျမ်းမာခြင်းသည်လက်တပါပဲဘာဖြစ်လဲကွယ်နေပူပူတဲ့စက်ကူပန်းပင်အိုလေးအရွက်တွေတဖွဲဖွဲကြွေအပွင့်တွေဖြိုင်မြိုင်ဝေးကြံခဲ့တယ်လို့ပေါ့ကြပြကောင်းစင်ကရစ်ပြီးလေးမင်းကရေပီလေးကင်တဲ့အခါငါကစွန်ကလေးထိုးပေးလိုက်တာစွန်ကလေးလေဟုန်စည်းသွားတဲ့အခါအတူတူပျော်ကြရတာဒုစွန်လေးမှာမှန်စာမပါတော့လင်းချင်းလေးတွေမှာလည်းသွေးမစိုးတော့ဘူးပေါ့တကယ်တော့အဲ့ဒီလိုစိတ်ကူးမြင့်တတ်သေးဘူးအဲ့ဒီတုန်းကမြေရင်းရှားတဲ့ခြေစလုံးသားတွေကိုစာမဖွဲ့တတ်သေးဘူးအဲ့ဒီတုန်းကစကလုံးမပါပဲကြပြဖွဲ့နေမှငါတို့မသိခဲ့ဘူးခုလိုညနေဆောင်ချိန်လေးမှာစိတ်ကူးနဲ့ရေပီးလေးကိုရစ်ကြည့်မိတယ်ငယ်ဘဝလေးလေဟုန်စီးပြီးပြန်ပါလာမလားလို့ကျေးဇူးတင်ပါတယ်